အလုံးပဲမင်္ဂလာပါတောက်တော့တနေ့ခင်ဖြစ်ပါစေခင်ရှိသားမအားဖြင့်ပြန်လဲပြီးတော့မှတခုံးဆက်ကြပါရယ်ဒီမနေ့အတွက်ရေးချစ်ထားတဲ့ကျမ်းပိုင်ကတော့ရှမသက်အခန်းကြီး17ပိုင်ငယ်29ဖြစ်ပါရယ်ငါတပိုးကိုတင်၍ထမ်းကြတော့ငါထမ်း၌နီးခံကြတော့ငါသည်နူးညံ့တိမ်မွန့်နှိတ်ချသောစိတ်တော်ရှိ၏ငါကပတ်တော်သည်အသက်ရှင်သောကြောင့်အတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ။တိချာခွဲထုတ်ထားသည်ဆိုတဲ့ကောင်းစဉ်လေးနဲ့ဒီမနေ့မှခွန်အားပေးကြပါရစေ။1942ခုနှစ်နိုဝင်ဘာလထဲမှာချာလ်ဝက်စလီဟောပြောနေတဲ့ဧဝံဂေလိသတင်းစကားကိုဆန့်ကျင်ဖို့အတွက်အင်္ဂလန်စတက်ဖော့ခ်ရှာယာစတက်ဖော့ခ်ရှာယာဆိုတဲ့နေရာမှာအထူးကြုံဖြစ်ပွားခဲ့ပါတယ်။ชาร์ลเนี่ยตุอโกจอนดุหละจอนเวสลีย์ดุนี่ป้องมะสว่าตรุฮ้อပြောတဲ့ကိစ္စကိုဖျားจองတည်ရဲ့ဓလိထုံးစံเนี่ยမကြိုက်ဘူးဆိုပြီးတော့มาตรุကခံစားကြလို့ဖြစ်တယ်ตรุရဲ့အဲ့ဒီ transition အပြောင်းလဲဟ้อပြောခြင်းတွင်တင်ခြင်းကိုตรุကလက်မခံနိုင်ကြအောင်ဒါကြောင့်မို့မြို့နေလူတွေဖို့ဒီခံပခက်ခဲတဲ့အခါမှာဒီအတိကုံဖြစ်ပွားခြင်းဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့တွေ့ရပါတယ်အဲ့ဒီအဓိကရုပ်အကြောင်းကိုဂျွန်ဝက်စလီကကြားတဲ့အခါမှာသူ့ညီကိုကူညီဖို့အတွက်သူလည်းပဲ I stuck Foxshire ဘောနော်အလိအမြန်သွားခဲ့တယ်ဆိုတော့တွေ့ရတယ်အဲ့မှာပဲဂျွန်ကဟိုကျန်းရတဲ့လူအုပ်ကြီးကဝိုင်းထားလိုက်တော့သူခံရတယ်ဟာနော်ဒါပေမဲ့သူကရရရင်ရင်ပဲသူကအဲ့လူစုခေါင်းဆောင်တွေတွေ့ရစကားပြောတယ်အေးစစ်စစ်တည်ငြိမ်ငြိမ်ပဲသူစကားပြောတယ်အဲ့လိုပြောရင်းပြောရင်းနဲ့တယောက်နဲ့တယောက်ဒေါသတွေအမြင့်တွေလျော့သွားကြတယ်အဓိကယုံနဲ့ပဲငြိမ်သက်သွားတယ်ပြီးပြောက်သွားတယ်ပေါ့နော်အဲ့လိုတွေ့ရတယ်ဆိုတော့ဒီနေ့မှာကျွန်တော်တို့ဘာပြောချင်လို့ဆိုရှင်ဂျွန်ဝက်စလီရဲ့နူးညံ့တိမ်မွေးတဲ့စိတ်ထားအဲ့ဒီစိတ်ထားလူအုပ်ကိုငြိမ်သက်သွားစေတာဖြစ်တယ်ဆိုတော့သူအလိုလိုဖြစ်ပေါ်လာတဲ့နူးညံ့တိမ်မွေ့တဲ့သဘောထက်ပေါ့နော်ဘာတွေ့ရသလဲဆိုသူနဲ့အလွန်အင်မတန်နီးကပ်စွာရှောက်သွားနေတဲ့ကက်တင်ရှင်ရဲ့စိတ်နှလုံးသားဟာဒီနေ့ကျွန်တော်တွေ့ရတယ်လို့ကျွန်တော်ဒီနေ့ပြောချင်ပါသခင်ရှုကပြောပါတယ်ငါသဘောကိုတင်ရထမ်းကြတော့ငါထမ်းနိုင်နီးခံကြတော့ငါဒီနူးညံ့တိမ်မွေ့နှိတ်ချသောစိတ်သဘောရှိတဲ့နုတ်စင်တဲ့လုံးဒီတတချင်းကိုရလိမ့်မည်လို့ရှမသက်17:29မှာပြောပါတယ်။ဟုတ်ကဲ့နောက်တစ်ခုကကြတော့ effect 4နှစ်မှာအရာအရာ၌စိတ်နှိမ်ချခြင်းနူးညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းနဲ့ပြည့်စုံပြီးမေတ္တာစိတ်နဲ့တယောက်ကိုတယောက်တီးခံခြင်းရှိကြဖို့ဆိုပြီးတော့ပြောထားပါတယ်။ဒါကြောင့်မို့တမန်တော်ရှင်ပေါ်လူကတမန်တော်ရှင်ပေါ်လူကဒီနေ့စိတ်ခေါနေပါတယ်။နူးညံ့သိမ်မွေ့ခြင်းတပူဟာလားရှိဖို့အတွက်ဒါကြောင့်လဲဆိုအဲ့ဒီနောက်ွယ်မှာဆက်မှန်တဲ့တကူကဖြစ်လာတာဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့ဖြင်းချင်းချင်းတဘောကျွန်တော်တို့ရဲ့နူးညံ့ချင်းတဘောလူတွေကမျောလင့်တာဖြစ်တယ်ဆိုတော့ယုံကြည်သူဖြစ်ပြီးတော့မှခရိယံလို့ဆိုပြီးတော့မှဆရာပါဆိုကောင်းဆောင်ဖြစ်ပြီးတော့မှဟုတ်လားကျွန်တော်တို့ကစိတ်တူဒေါသထွက်အမျက်ထွက်ဟုတ်လားအဲ့လိုဟာနွေးနဲ့တူတူဆက်ဆံလို့ရှိရင်ဒါသခင်ရဲ့တဘောတဘောဝါနဲ့မကိုက်ကြည့်ဘူးဆိုတော့ဒီမနေ့မှဒါကြောက်ပြချင်တာဖြစ်ပါတယ်။အကြမို့ကျွန်တော်တို့ရဲ့လူသားဆန်တဲ့နေရာမှာတော့အေးကိုပေါ်ကောင်းတော့ကောင်းမှာပေါ့ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ဆက်ဆံလို့မရပါဘူး။ကျွန်တော်တို့ရဲ့အတွင်းတဘောမှာရှိတဲ့ဝိညာဉ်ကခရစ်တော်ရဲ့နူးညံ့တိမ်မွေ့ခြင်းမလုံသားကိုလက်ခံရယူပြမှာ။သူနဲ့တရံတူဖို့တေးချခွဲထုတ်ထားတဲ့လူဖြစ်ကြောင်းကျွန်တော်ရှင်နဲ့နားလည်ဖို့ရှိပါတယ်။အဲ့ဒီအရာနဲ့ကျွန်တော်တို့လောကကိုရှင်ဆိုင်ဖို့ပြင်ဆင်ထားတဲ့ strategy ကျွန်တော်တို့နားလည်ဖို့ရှိပါတယ်။ဒါကြောင့်ဖိလိပ္ပိ 4:5 မှာပြောသလိုပဲအဲ့လိုဟာမျိုးရှင်ဆိုင်တဲ့အခါမှာလူအပေါင်းတို့ရှင်း၌တိမ်တို့ဤဖြင်းခြင်းတဘောကိုထင်ရှားစေကြလော့လို့ပြောပါတယ်။အဲ့စကားကိုပြည့်စုံစေဖို့အတွက်ဟာလာရှင်ပေါ်လူပြောခဲ့တဲ့စကားပြည့်စုံစေဖို့အတွက်ဒီနေ့ကျွန်တော်တို့တက်တာထဲမှာဖယားရှင်ရဲ့နှိမ်ချခြင်းတဘောကိုကျွန်တော်တို့ဒီနေ့ရရှိဖို့လိုအပ်တယ်ဆိုတာပြောချင်ပါတယ်။ဒါကြောင့်မို့မြင့်မောက်ခဲ့ယဉ်ကျေးမှုဟာလားနူးညံ့သိမ်မွေ့ခြင်းကိုတချို့ကအားနေတဲ့အချက်ဖြစ်ဘာလို့မြင်ကြတယ်လဲလို့ဘေးရှာရှိပါတယ်။
အမှန်တကယ်တော့လူညံ့သိမ့်မှုခြင်းဟာအာအကြီးဆုံးသောအရာဖြစ်ပါတယ်ဟာလားအတိတ်ကယုံငြိမ့်စိတ်နိုင်တဲ့လူညံ့သိမ့်မှုခြင်းရင်ဆိုင်တိုက်ခိုက်မှုကိုငြိမ့်စိတ်နိုင်တဲ့လူညံ့သိမ့်မှုခြင်းအေးချမ်းခြင်းဒီကျွန်တော်အဲ့ဒါမိမောင်းထုတ်ပြခြင်းတာဖြစ်ပါတယ်ဒါကြောင့်မို့သခင်ရှုကပြောတဲ့စကားမှာငါတပိုးကိုတင်ပြမထမ်းကြပါဘာတပိုးဘာတပိုးလဲငါထန်တဲ့နီးခံကြတော့ဘာနီးလဲငါဒီနူးညံ့သိမ့်မွေ့နှိမ့်ချတော့စိတ်တဘောရှိဆိုတဲ့စကားဖြစ်ပါတယ်။အားရမသူ့ရဲ့နူးညံ့သိမ့်မွေ့တဲ့စိတ်တဘောသူ့ရဲ့နှိမ့်ချခြင်းစိတ်တဘောဒီကျွန်တော်တို့ရှိထားဖို့အတွက်သခင်ပြမိမောင်ထုတ်ပြပြမှာကျွန်တော်ကိုလိုက်နာစေပါတယ်။အဲ့လိုဟာမျိုးကိုအသက်ရှင်ဖို့အတွက်ကျွန်တော်ကိုဒီနေ့တိချပြမှာခွဲထုတ်ထားတယ်ဆိုတော့ဒီမနေ့မှတာခွန်အားပေးချင်တာဖြစ်ပါတယ်။အားကြောင့်မို့မုံတိုင်းကိုငြိမ့်စေသောအရာဒေါသကိုပြည့်စေသောအရာရန်ညိုးကိုပြည့်စေသောအရာအားလုံးကတိခန့်ခြင်းခွန့်လွတ်ခြင်းလူညံ့သိမ့်မှုခြင်းဖြစ်တယ်ဆိုတာကိုဒီမနေ့မှဝေမျှရင်းနဲ့မိတ်ဆွေအသက်တာတဲမှာလည်းပဲထို့ကဲ့သို့အသက်ရှင်နိုင်ပါမည်အကြောင်းချွတ်တောင်းပေးပါရယ်အားလုံးကိုဖြားရှင်ကောင်းကြီးပေးပါစေ။လုံးရ